ဒီအစီအစဉ်ကိုအဓိကကူညီပေးထားတာကတော့ချက်စီမာကန်အကိုကြီးတယောက်ကိုယ်တိုင်အစင့်မြင့်နီးပညာများနဲ့ထုတ်လုပ်ဖြန့်ချီလျက်ရှိတဲ့ Bio Spray Mosquito Repellent ချင်ပြန်းစေးအစီအမဖြစ်ပါတယ်။အခြားသောကျန်းမာရေးအကျိုးပြု product များကိုလည်းထုတ်လုပ်ဖြန့်ချီလျက်ရှိတာကြောင့်ရင်မှတ်တူညီကိုရခြင်းအားပေးခြင်းနဲ့ဆိုရင်တော့ BioCan Facebook Page မှာစုံစမ်းလို့ရပါတယ်ခင်ဗျာ။မင်္ဂလာပါချက်စီကိုအားပေးနေကြတဲ့ကျွန်တော်ရဲ့ချက်စီချစ်ညီကိုရဲ့ချက်စီချစ်ပရိသတ်တွေအားလုံးကိုကျွန်တော်ရဲ့ CBTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကနေ့ဗီဒီယိုလေးထဲမှာကတော့ကျွန်တော်ရဲ့အသေးမှရှင်သစ်ဖြစ်လာတဲ့ Top Bali အတွက်ကျွန်တော်ရဲ့ First Impression ကိုဒီဗီဒီယိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Over Dan အသင်းပေါ့နော်ကျွန်တော်တို့တည်ကြခဲ့တဲ့ပွဲစဉ်မှာပရိသတ်တွေအနေနဲ့ဘောလုံးပွဲကိုလည်းစိတ်ဝင်စားစောင့်ကြည့်ခဲ့သလိုပဲကျွန်တော်ရဲ့အသင်းပိုင်ရှင်တစ်ရဲ့ movement တွေကိုလည်းအထူးစိတ်ဝင်စားစောင့်ကြည့်ခဲ့ကြရတယ်ပေါ့နော်အထူးသဖြင့်ကင်မရာကလည်းသူ့ကိုခဏခဏဆိုသလိုမျိုးရိုက်ပြတာကိုကျွန်တော်အနေနဲ့တွေ့ရတယ်ပေါ့နော်အဲ့ဒီမှာပရိသတ်တွေဟာသူ့ရဲ့ချက်စီးကိုဘယ်လိုမျိုးသဘောထားလဲသူ့ရဲ့ emotion ဘယ်လိုရှိလဲဆိုတာကိုအကြမ်းမြင်ပေါ့ကျွန်တော်တို့အကဲခတ်မိလိုက်မယ်လို့ကျွန်တော်လည်းထင်တယ်အဲ့ဒီထဲမှာကျွန်တော်လည်းအသေးမရှင်တဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ first impression လေးတွေတော့ရှိတယ်အသေးစိတ်ကတော့ကျွန်တော်တို့တွေအချိန်ယူပြီးစောင့်ကြည့်သွားမှာပေါ့ဗျာလူတစ်ယောက်အကြောင်းကိုတော့အရန်ကြီးတော့ကျွန်တော်တို့အစာအဆုံးတော့တီးဖို့ဆိုတော့ဒီလောက်နဲ့တော့ပဲဖြစ်နိုင်မှာဒါပေမဲ့ကျွန်တော်ချက်စီပရိသတ်တွေအတွက်တော်ဘိုးလေးနဲ့ဆက်ဆံရေးကတော့ရှင်းတယ်အသင်းပိုင်ရှင်နဲ့ကျွန်တော်ပရိသတ်ဆက်ဆံရေးပဲဆိုတော့ကျွန်တော်ကတော့သူ့စီကဘာတွေရနိုင်မလဲဆိုတော့မျောလင့်တာပေါ့နော်ကျွန်တော်ကတော့သူတို့ပေးပြီးသားပဲလေပရိသတ်ဆိုမှတော့ဒါဟာလားတစ်ဖက်တစ်လမ်းကနေအနည်းဆုံးတော့ sport လုပ်တယ်အားပေးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကရောသူ့စီကနေဘာတွေပြန်ရနိုင်မလဲသူကရောကျွန်တော်တို့ဘာပြန်ပေးမလဲပေါ့အထူးသဖြင့်ကျွန်တော်တို့အချက်စီပရိသတ်တွေမျောလင့်တာတော့အသင်းစီကနေအရင်ကြီးခွာမစားဘူးနဲ့သူတို့ပြ transfer တွေမှာအရင်ကရှိခဲ့တဲ့ကွန်ဘိုမျိုးတွေကိုဆက်လက်ထိန်းသိမ်းဖို့အသင်းကိုအဓိကဥဆောင်နိုင်မှုပါပဲအဓိကတော့အချုပ်ပြောရရင်တော့အသင်းကိုဖျက်လို့ပျက်စီးမလုပ်ပဲနဲ့အဓိကကျွန်တော်တို့အောင်မြင်မှုတွေပေါ့နော်ရိုမန်တီးဆောက်ခဲ့တဲ့အဓိကဆူဖလားတွေကိုဥတီပြီးတော့သွားဖို့အတွက်လိုရှိတာပေါ့ဆိုတော့ဘောလေးနဲ့ပတ်သက်ပြီးတော့ first impression တော်တော်လေးဘောလေးဟာအာတတ်တယောရှိတယ်ကျွန်တော်တို့ထင်ထားတာထက်ပို့ပြီးတော့ဒီဘဲကြီးအာတတ်တယောနဲ့အားပေးခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဗျတိတ်ပြီးတော့ရိုမန်ကြတော့အားပေးရိုမန်လည်းတော်တော်လေးပျော်ပျော်ရွှင်ရွှင်အားပေးဒီနောက်ပိုင်းအသက်ကြီးသွားလဲပါမှာပေါ့နော်ရိုမန်နည်းနည်းတော့ငြိမ်နေအာသူ့ပုံစံတော့အဲ့လိုမဟုတ်ဘူးဗျနည်းနည်းနေပုံထိုင်ပုံအစားနည်းနည်း freestyle ပေါ့နော် freestyle ပုံစံမျိုးနေတာကိုတွေ့ရတယ်ဆရာကြီးကထိုင်တဲ့ပုံစံတွေဘာတွေပေါ့နော်ခြေထောက်အနေထားတွေဘာတွေကအစားတော်တော်လေးလွတ်လွတ်လပ်လပ်ရှိတာကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ကျွန်တော်ပထမကိုကိုးသွားတဲ့အချိန်မှာတော်တော်လေးထပြီးအောင်ပွဲခံတယ်ပေါ့နော်အဲဒါမဲ့ပယ်ပြက်ခံရတယ်နည်းနည်းပေါက်ကွဲသွားတယ်နောက်ကျွန်တော်တို့ထပ်သွင်းနေပေါ့နော်နောက်တစ်လုံးထပ်သွင်းနေအာဝစီဘာတွေမှုတ်ပြီးတော့ share အောင်ပွဲခံတာလုံးဝ country style နေဗျာအဲတကယ်ကိုကျွန်တော်တို့အားပေးချက်ကြီးကတော့တော်တော်လက်လန့်တယ်နော်ကျွန်တော်တို့ဝစီဘာတွေကောက်မှုတ်ပြီးတော့အားပေးရပယ်ဖြတ်ခံရတယ်အာတော်တော်တင်းသွားတယ်တော်တော်တင်းသွားတယ်ပေါ့နော်နောက်တွေဘာတွေလန်ကြပြီးတော့ဟာတကယ်စိတ်ပြတ်သွားတဲ့အနေထားကြီးနေတော်တော်လေး emotion ရှိတာတော့သွားတွေ့ရပါတယ်တော်တော်လေး emotion နဲ့ရှိတယ်ပေါ့နော်အဲ့လေစိတ်ဝင်စားဖို့ကောင်းတယ်ပေါ့သူရဲ့အပြုမူတွေကဆိုတော့နောက်ကျွန်တော်တည်ကြပါတယ်နည်းတွေးသွားမှာပေါ့ဟာဒီအသင်းကဘယ်လိုလဲပေါ့နော်ပြင်မာတော့ရမယ့်အပိုင်းတွေအများကြီးရှိပါလားဆိုတော့သူကိုယ်တိုင်လည်းသဘောပေါက်သွားတဲ့အထာကြီးနောက်ပြီးတော့ကျွန်တော်တို့တွေဒီမဆခင်ပေါ့နော်ဟိုကျွန်တော်တို့သူအသင်းကိုလုံးဝဝယ်ဖို့အတွက်မသေးကြခင်အချိန်ကလေးကသတင်းထွက်ထားပြီးသားတူခဲနဲ့သူတွေ့မယ်တူခဲစီကနေပြီးတော့သူဆွေးနွေးမှုတွေလုပ်ပြီးတော့ကျွန်တော်သူပြောတာပေါ့နော်တူခဲစီကနေပြီးတော့သူဘာတွေတူခဲမျောလင့်လဲဘလို့တိဆောက်ခြင်းလဲဆိုတော့ကိုတူခဲကိုအတိကထားပြီးတော့သူဟာလဲတိဆောက်သွားမယ်ဆိုပြီးတော့ကျွန်တော်သတင်းတွေကြားတဲ့အခါကျတော့သူ့မှာရေရှည်ပလန်ကောင်းကောင်းရှိတာဟုတ်တော့ကျွန်တော်တို့တွေမြင်နိုင်ပါတယ်တွေ့နိုင်ပါတယ်သူဒီချက်စီတင်းကိုလလုစပယ်ဝယ်ခဲ့တာမဟုတ်ဘူးသူကိုယ်တိုင်လည်းအများကြီးဘီလီယံအများကြီးချီပြီးတော့ချမ်းသာတဲ့တထေးလည်းမဟုတ်ဘူး။တော့ဘီလီယံနာတယောက်ဆိုပေမဲ့ဆိုတော့သူဟာစီကန်တကြားနဲ့ချက်စီတင်းကိုကောင်းကောင်းတိဆောက်သွားလိမ့်မယ်လို့တော့ကျွန်တော်အပြည့်အဝယုံကြည်ပါရတယ်။နောက်ပြီးတော့သူကိုယ်တိုင်လည်းပြောတယ်ဆူဖလားတွေအတွက်သူအာမခံပါတယ်ပါညာပေါ့ဆိုတော့သူသွားလိမ့်မယ်
သူသွားမဲ့ပုံစံကရိုမန်နဲ့တော့ကွဲကောင်းကွဲလိမ့်မယ်ကွဲဖို့လေရာခိုင်နှုန်းများတယ်အခုတည်းကလည်းအဲကွဲမယ်ဆိုတာကျွန်တော်တို့မြင်သာတဲ့အပိုင်းတွေတော့ရှိတယ်ပေါ့နော်ဒါပေမဲ့သူဟာအသင်းကိုအဲသူ့စတိုင်နဲ့သူစီမံခန့်ခွဲလိမ့်မယ်လို့တော့ကျွန်တော်အပြည့်အဝယုံကြည်တယ်ပြီးရင်တူခဲကိုလည်းယုံကြည်တဲ့အနေထားတွေအများကြီးတွေ့ရတာကြောင့်တူခဲကလည်းညီကိုတို့အလုံးတို့ရဲ့အတိုင်းပဲချက်စီကိုတူခဲကင်မိကလေးကစတိုင်တစ်မျိုးတော့ဖြစ်သွားတယ်ဒါပေမဲ့ဒီနောက်ပိုင်းကိုးကောင်နေတော်တော်လေးအသုံးမကျတဲ့ plain style မျိုးတွေနဲ့နီးပြဘလို့မှပြင်လို့မရတဲ့အဆုံးဖြစ်နေလို့သာအဲဒီမျောမှန်းတလောက်ကြီးကျွန်တော်တို့ရလက်တွေမကောင်းတာပေါ့လေတူခဲစိတ်ကြိုက်အနေထားမျိုးသာဖန်တီးလိုက်မယ်ဆိုရင်တော့တော်တော်အဆင်ပြေနိုင်တယ်တူခဲကလည်းညီကိုတို့အလုံးတို့ရဲ့အတိုင်း person ကြောင့်မိမှသူကလည်းအတွေ့အကြုံတော်တော်များဝပြီသူကိုယ်တိုင်လည်းဒီဟိုအစားက interview တွေမှာဆိုပြောတယ်ဗောနော်အရင်တော့ကတော့သူဟာတကယ်ကိုနာမည်ကြီးပြီးတော့ popular ဖြစ်တဲ့စာသမားတွေနဲ့သူလက်တွဲခဲ့တယ်ဒါပေမဲ့အဲ့လောက်ထိမအောင်မြင်ဘူးဗောနော်မအောင်မြင်ဘူးလို့တော့သူမပြောဘူးဗောဗျာသူကလက်လာလေးတုံးသွားတယ်ဒါပေမဲ့သူသဘောပေါက်သွားပြီဗောဗျာဆိုတော့သူဒီလေအဲ Jagan Clock ကိုပဲကြည့်ဗောဗျာအရင်ကြီး trend တော့မလိုက်ဘူးဗောနော်ဆိုတော့တူခဲလည်းအဲ့လိုမျိုးတီဆောက်လိုက်မယ်လို့ရှိရင်အဓိကသူ့ရဲ့ niche နဲ့မှာအံဝင်နိုင်မဲ့ player တွေကိုသူခေါ်ဖို့လိုအပ်တယ်အခုတိုက်စစ်မှာလူကာကူတို့ဘာလို့ပေါန်တန်းနေရတာပြေးတာသူ့နီးစနစ်နဲ့ဘလို့မှမကိုက်ဘူးတူခဲသွားကျင်တဲ့နီးစနစ်နဲ့တော့မှဗရာသန်တန်တလန်မယ်ဆိုတော့တူခဲကလည်းအသွင်တစ်ကိုဖန်တီးဖို့တော့လုံနေတဲ့အချိန်ဘောလီကလည်းတူခဲပေါ်မှာယုံကြည်မှုရှိတဲ့ဆိုတော့အတန်နေကြတဲ့အချိန်မှာတော့အဲ့ဒီကွန်ဘိုကလည်းကြီးကောင်းနိုင်လိမ့်မယ်လို့တော့ကျွန်တော်ထင်တယ်ရိုမန်လက်ထက်တုန်းကလည်းရိုမန်ဟာသူ့ကွန်ဘိုနဲ့သူရှိခဲ့တယ်လို့အခုတော်ဘိုလီကလည်းတူခဲနဲ့ကွန်ဘိုသွားမယ်အနေထားမျိုးတွေကိုကျွန်တော်မြင်နေရတယ်ပြီးတော့အသင်းမှာရှိတဲ့မိုင်နာတို့ဘရူ့စ်ဘတ်တို့ကိုလည်းဆက်လက်ပြီးတော့သူဟာဟိုထိမ့်သိမ့်ဖို့အတွက်လက်ရှိယာတုမှာပဲတာဝန်ထမ်းဆောင်ဖို့အတွက်အလိုရှိတဲ့တတိယတယောက်ဖြစ်တယ်ပေါ့နော်မနေ့ကဆိုဘရူ့ဘတ်ကိုလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့ဘာဖြစ်သွားမလဲဆိုတော့မကြိမ်းသေးသေးပဲသူ့ဘက်ကသဘောထားကတော့မိုင်နာနဲ့ဘရူ့ဘတ်တို့သာအသင်းမှာပဲဆက်ပြီးတော့ဒီတာဝန်တွေထမ်းဆောင်မယ်ဆိုလို့ရှိရင်သူ့ဘက်ကဝမ်ပန်းတသားနဲ့လက်ခံမဲ့တတိယမျိုးလို့ကျွန်တော်ကတော့သုံးသပ်မိတယ်အရန်ကြီးကျွန်တော်တို့မနာကြီးပြီးတော့ဟာလာကျွန်တော်ဟိတ်ဟန်နေအရန်ကြီးရှိတဲ့အနေထားလို့ကျွန်တော်တို့မမြင်ဘူး free style သမားကြီးတယောက်လို့ကျွန်တော်တို့တွေးမိတယ်မြင်မိတယ် first impression အနေနဲ့ပေါ့နော်အားရမိပါတယ်အချုပ်ပြောရရင်တော့အားရမိတယ်သဘောကျမိပါတယ်ပြီးတော့စိတ်ဝင်စားမိတယ်ပေါ့နော်နည်းနည်းလေးတော့သူ style နဲ့သူဒီကွဲထွက်သွားမဲ့အနေထားမျိုးမှာတော့ရှိတယ်လို့လည်းကျွန်တော်အနေနဲ့သုံးသပ်မိတယ်စိတ်မကောင်းစရာတော့အဲကျွန်တော်တို့တရေရလက်နဲ့ပဲကျွန်တော်တို့ရဲ့ပိုင်ရှင်တစ် boss အစ်ကိုမိတ်ဆက်လိုက်နိုင်တာကတော့ကျွန်တော်တို့စိတ်မကောင်းစရာပေါ့ဗျာအဲလူကာကူကြီးကတော့ပိုင်ရှင်တစ်ရဲ့ရှေ့မှာတော်တော်လေးတော့ဟာခြေစွမ်းနေပါပြီပြတယ်လို့ပဲပြောရမှာပေါ့ဒါပေမဲ့ရေရှည်ကိုပဲကြည့်ရမှာဖြစ်တယ်ဘောလေးကိုယ်တိုင်လည်းရေရှည်သမားဖြစ်တဲ့အတွက်ဒီလောက်နဲ့တော့အဆင်မပြေသေးဘူးပေါ့နော်ဆိုတော့သူကိုယ်တိုင်လည်းအသင်းမှာဘာတွေပြုပြင်ပြောင်းလဲရမလဲဆိုတော့ကျွန်တော်မြင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ထားပါတယ်ကျွန်တော်အသင်းကကစားသမားတွေကလည်းအားလုံးသိတဲ့အတိုင်းပဲအသင်းကောင်းဆောင် SP Liquidar စလို့ပေါ့နော်ပြိုင်ပတ်အသင်းတွေနဲ့အရန်ကြီးအတန်နေထွက်နေတာကြောင့်ကျင်းစီပေါက်ကိုကျွန်တော်တို့ကြီးကောင်းပါပါ Loyalty Transfer Window ကတော့တကယ်ကိုကြီးကောင်းလိမ့်မယ်လို့ကျွန်တော်ကတော့အပြည့်အဝယုံကြည်ထားတယ်ကျွန်တော်လည်းလုံးဝကြီးကောင်းနေတယ်ကျွန်တော်လည်းပြည်သက်တွေကို Transfer Window တွေမှာကျွန်တော်တို့တကယ် Transfer News တွေအများကြီးနဲ့စွဲကြင်ပါတယ်ဆိုတော့ Joint First Impression ကိုပြောရမယ်ဆိုလို့ရှိရင်တော့နှစ်သက်မိတယ်သဘောကျမိတယ်ကြိုက်မိပါတယ်လို့ပဲပြောရမှာဖြစ်တယ်စိတ်ဝင်စားမိပါတယ်ပေါ့နော်ဆိုတော့ညီကိုရင်းနေနဲ့ရောတော်ဘောလေးကြီးကိုညီကိုတို့ရဲ့ဒီ first impression ဘယ်လိုရှိမလဲအနေချင်းပေါ့နော်ကိုယ့်ရဲ့အမြင်လေးတွေရှိလို့ရှိရင်အောက်က comment တွေမှာထားခဲ့လို့ရပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ channel လေးက Chelsea တရင်နေ Chelsea ကြောင်းအတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel ကိုလည်း like and subscribe လေးတွေမလိုရသေးရင်လုပ်ထားကြပါ video လေးကိုလည်းကြိုက်နေတဲ့ဆိုလို့ရှိရင်တော့ like and share လေးတွေနဲ့အားပေးကြပါဦးခင်ဗျာ see you next video ပါ